မင်္ဂလာပါကျွန်တော် YouTube channel ကနေကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်သွားမယ်အကြောင်းအရာလေးကတော့နော်ကိုယ့်ရဲ့ဖုန်းရဲ့အတန်ပေါ့နော်မူရင်းအတန်ထက်နော်အစ100လောက်ပို့ပြီးတော့ကျဲလာအောင်ကျွန်တော်ကလောက်ပြပေးသွားမှာဖြစ်ပါတယ်ဗျာကိုယ့်ဖုန်းရဲ့အတန်တိုးနေလို့စိတ်ညစ်နေတဲ့သူတွေအတွက်ပေါ့နော်ကျွန်တော်ဒီ software လေးနဲ့မိတ်ဆက်ပေးခြင်းပါတယ်ဗျာနော်ဒီအကောင်လေးပါ Super Balloon Booster လို့ဆိုပြီးတော့ကျွန်တော် Play Store မှာရိုက်ရှာလိုက်ရင်ဒါပေါ်လာမှာပါဗျာနော်ခေဗျာ Play Store မှာခေဗျာဒီမှာနော်ပထမ Super Balloon Booster ဆိုပြီးတော့ရိုက်ရှာလိုက်မှဆိုရင်ကျွန်တော်ဒီပုံလေးနဲ့ပေါ့နော်ဒါကျွန်တော်ကတော့ download ဆွဲပြီးသွားပြီ update တော့ကျွန်တော်မမြင်တော့ဘူး Okay အဲ့ဒီကောင်လေးကို download ဆွဲလိုက်ပါဗျာနော် download ဆွဲပြီးသွားလို့ရှိရင်ကျွန်တော် Super Balloon Booster တဲ့မဝင်ခင်ကျွန်တော်ဖုန်းရဲ့အတန်ကိုတစ်ချက်စစ်ပြပါမယ်။ Okay ကျွန်တော်ဖုန်းရဲ့အတန်ကတော့အဒီလောက်ပဲကျယ်ပါတယ်ဗျာ။ Super Balloon Booster လေးကိုသုံးပြီးတော့ပူကျယ်အောင်လုပ်ပြပါမယ်။ Okay ကောင်းလေးတဲ့ကိုဝင်သွားပြီဆိုရင်ပထမဆုံးပေါ်လာမှာStart ဆိုပြီးတော့နှိပ်ပေးလိုက်ပါ Okay ကိုရွေးပါဗျာ Okay ကိုရွေးပေးပြီးသွားလို့ရှိရင်တော့ဒီမှာရှိတယ်ဗျဒီကောင်လေးကိုတစ်ချက်နှိပ်ပေးပါ Okay ကိုရွေးပေးပါဗျာ Okay ဒါဆိုရင်တော့ကျွန်တော်တို့သရှင်းလေးပြန်ဖွင့်ပြီးနားထောင်ကြည့်ပါမယ်Okay အရင်ကျယ်နေလေဒီမှာသူ100ရဲ့အောက်မှာ200ရဲ့အောက်မှာထားလို့ရပြီဗျာနော်ဒါဒီမှာဆိုတော့100ဒီမှာ160မှာလည်းထားလို့ရတယ်နော်ဒီအကောင်လေးကိုလည်းအတိုးလျှော့လေးလုပ်ပြီးတော့ထားလို့ရပါတယ်ဗျ Okay အတန်တိုးလို့စိတ်ညစ်နေတဲ့သူတွေဒီ Super Balloon Booster လေးကိုသုံးပြီးတော့ကိုယ့်ရဲ့အတန်ဖုန်းရဲ့အတန်ကိုကျယ်အောင်လုပ်နိုင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဗျာ